စပီကာမှာရန်အားနေဒီမှာတက်ပြီးတဲ့နောက်ပိုင်းမှာအများကြီးကိုတိုးတက်လာတွေ့ရပါတယ်မင်္ဂလာပါရှင်ဟုတ်ဦးလေးရဲ့နာမည်လေးနဲ့တစ်ချက်မိတ်ဆက်ပါကျွန်တော်နာမည်ကဦးသိန်းလင်းထပ်ပါဟုတ်ဆိုရအကြောင်းတော့ grade 12ပြီးသွားပါပြီပြီးသွားပြီးတော့အင်္ဂလိပ်စာအားနည်းတဲ့အတွက်ကြောင့်ဒီဘက်မှာပြီးတော့ intermediate တက်နေပါတယ်ဟုတ်ကဲ့ IELTS ဖြေဖို့လေ intermediate တက်နေဟုတ်ကဲ့ဆိုရင်ကျောင်းလေးအများကြီးရှိရဲ့ဒီမှာညီမတို့ရဲ့ Prestige Education Center ကိုဘယ်လိုရေးချက်ပြခဲ့ရလဲဆိုတာလေးပြောပြပေးလို့ရမှာမသိရှင်ကျောင်းလေးအများကြီးရှိတဲ့ဒီမှာခုလေးကြည့်လိုက်တော့ဒီကစီကန်းအနေနဲ့လည်းကောင်းတယ်လေအားလုံးကသင်ကြားပေးမှုပုံစံတွေရတယ်အဆင့်မြင့်တယ်နောက်ပြီးတော့ foreigner လည်းဒါကဦးစီးတယ်ဆိုတော့လေအဲ့ဒါလည်းကြိုက်တဲ့အပိုင်းပါပါနောက်ပြီးနေရာအားဖြင့်လည်းသွားလာတာလွယ်ကူပြီးတော့ facility တွေအားလုံးကောင်းတယ်လို့ကျွန်တော်ဒီကြောင်းရွေးပြတာပါအောက်ကလေးရဲ့အင်္ဂလိပ်စာဆွမ်းရည်လေးဘယ်လိုမျိုးတိုးတက်လာမှုရှိတယ်ဆိုတာကိုပြောပြပေးလို့ရမှာသိရှင်ပထမတော့ pre intermediate တက်ပါတယ် pre intermediate ပြီးတဲ့အချိန်မှာအများကြီးတိုးတက်လာပါတယ်ဒီကသင်ကြားတဲ့သူနားထောင်တဲ့ video record တွေနဲ့လေသင်ကြားပေးမှုပုံစံတွေရတယ်အဆင့်မြင့်တဲ့အခါကျတော့သူကအများကြီးစွမ်းရည်တိုးတက်လာပါတယ်အဓိကအပြင် speaking ပေါ့နော်ငါတို့ကကျောင်းမှာတော့ listening တို့ writing တို့ကတော့ထိုင်တဲ့တော့ရတယ် speaking မှာအများအားနေတယ်ဒီမှာတက်ပြီးတဲ့နောက်ပိုင်းမှာအများကြီးကိုတိုးတက်လာတာတွေ့ရပါတယ်တော်တော်လည်းဖြစ်လာဟုတ်ကဲ့ပါရှင်ကလေးကညီမတို့ရဲ့ Prestige Education Center မှာအင်္ဂလိပ်စာသင်နေရတယ်ဆိုတော့သိရတော့ဦးလေးရဲ့ခံစားချက်လေးကိုလည်းပြောပြပေးလို့ရမှာသိရှင်အရန်ကိုပြောရှင်ပါလေဝမ်းလည်းဝမ်းသာပါလေကလေးကဘာလို့ဆိုအရန်ဆိုရင်လည်းကြောက်ရွံ့ပေါ့အဲ့ဒီလိုမတော့မလက်ပုံစံမျိုးအနေထားမျိုးအများကြီးရှိတယ်ပေါ့ဒီကြောင့်ရောက်ပြီးတဲ့နောက်ပိုင်းမှာအကုန်လုံးဒီမှာလည်းအားကစားတွေပါလေအကုန်ရှိတယ်လို့ဥပဝင်နေအကုန်လုံးလွတ်လပ်ဟိုကြိုက်တဲ့ပုံစံမျိုးလုပ်လို့ရတဲ့ခါကျတော့ပညာလာမကဘူးအကုန်လုံးဘက်မှာတိုးတက်လာတာတွေ့ရပါတယ်ရဲတင်းတင်းနဲ့တက်လက်ဖြစ်လာပါတယ်များများတော့အဆင်ပြေပါတယ်ပြည့်စုံပါတယ်နေရာတိုင်းဟို facility လည်းပြည့်စုံတယ်သွားလာတာလည်းအကုန်လုံးကားပါကင်မှာကြီးအစားအကုန်လုံးအဆင်ပြေတယ်လေဟုတ်ကဲ့ပါရှင်ရဆက်ရအဆင်ပြေပါတယ်နောက်ပြီးတော့ဒီကျောင်းကိုလာရောက်ချင်တဲ့လူတွေပေါ့အကုန်လုံးကိုပြောချင်ပါတယ် restaurant ကောင်းကောင်းလေးဆိုရင်တော့ပဲရလာကောင်းကောင်းစားချင်လို့ရှိရင်ပေါ့မနေ့လေးကတွတ်တဲ့ပုံစံရှိတယ်ပေါ့လေဟိုလှဲတန်းလို့ပါဘက်မှာတော့အာမန်ဟိုတွေကတော့ဈေးနေတာပေါ့ချို့ကြတော့အဲ့ဒါကိုကြည့်တယ်ဒါပေမဲ့ဒီလိုလာကြည့်ပါအကုန်လုံးကိုယ့်ရဲ့သားသမီးပျော်ရွှင်တဲ့စိတ်ခံစားမှုဖြစ်တော့မိဘတွေနဲ့ခံစားသွားရမယ်နော်အဲ့ဒါကိုပြေဝယုံကြည်ပါတယ်နော်အဲ့ဒါလာကြည့်ပါလို့ဖိတ်ခေါ်ပါတယ်ကောနော်ဟုတ်ကျေးဇူးအများကြီးတင်ပါတယ်ရှင်